ီတင်းဒီချောင်းဆိုးခြင်းနဲ့ချွတ်သိမ့်များဟုတတ်တာပြောက်ကင်းစေပါသည်ချောင်းဆိုးကင်းစင်ပြုံးပျော်ရွှင်ကိုနီတင်ကမ္ဘာနိုင်ငံအတော်များများမှာကိုရိုနာဗိုင်းရပ်စ်ဒုတိယလှိုင်းကြောင့်အခြေအနေတွေဆိုးရွားနေပါတယ်အိန္ဒိယနိုင်ငံတစ်ခုဖြစ်တဲ့အိန္ဒိယမှာတော့ COVID-19 ကိုဆက်ခံရသူဟာ3သန်းနီးပါးအထိရှိလာနေပါပြီဒီလို COVID-19 ရောဂါဟာစစ်တွေမြို့မှာလဲတပတ်အတွင်းကူးစက်ခံရတဲ့သူ53ယောက်အထိရှိလာတာကြောင့်မြန်မာနိုင်ငံမှာလဲ COVID ရောဂါဒုတိယလှိုင်းဖြစ်လာမလားဆိုပြီးစိုးရိမ်နေကြတဲ့သူတွေလည်းရှိလာပါတယ်။ဒါနဲ့ပတ်သက်လို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာစိုးဝင်းပိုင်ကိုမေးမြန်းထားပါတယ်။အေးမြန်လို့မြန်နေတာပေါ့နော်။ဒီဒုတိယလှိုင်းမှာဆိုတော့ဆရာတို့ကပထမတစ်ခေါက်16ယောက်နဲ့ရပ်သွားတယ်နော်မောင်တော်တို့နောက်ကျော်တို့ပူတီတော်တို့တန်ရွဲတို့တမိုးတို့မှတွေ့တယ်19ရောင်းနဲ့ကတစ်ခေါက်ပြန်သွားတယ်ကအခုပြန်တွေ့တယ်ဆိုတော့တစ်ခေါက်ပြန်လာပြီပေါ့နော်ပြည်တွင်းကူးစက်မှုတွေရက်ခဲ့လို့အခုအချိန်ဟာစာဝတ်နေရေးဖြည့်ရှင်းဖို့လူရီလမ်းပေါ်ကိုပြန်ထွက်လာတဲ့အချိန်ပါတဆက်ထဲမှာပဲလူတချို့ဟာမတ်စ်တွေကိုမတက်ဆင်ကြတော့တယ်လို့ဟန်ဂျယ်ရီကလည်းဈေးပြန်ကျခဲ့ပါတယ်စစ်တွေမြို့မှာလည်းအလားတူပါပဲလူရီယာကျမ်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေကိုလိုက်နာတာအားနဲ့လာလို့ဒဏ်ရိုက်ဖို့အထီတောင်စဉ်းစားနေရပြီလို့ဒေါက်တာစိုးဝင်းပိုင်ကအခုလို့ဆိုပါရဲ။ဒီမထွက်ပါနဲ့လို့ပြောထားတယ်လူစုလူဝေးမလုပ်ပါနဲ့လို့ပြောတယ်။ဒါမှမဟုတ်ဆရာရုံးတက်ရုံးတင်သွားတဲ့နေရာတွေမှာနော်စိုးဆိုင်ကြီးစိတ်ဆိုင်ကြီးမှာလူရက်ဝယ်ယူနေကြတာတွေ့တယ်။ဆရာကတော့ဟိုဖြစ်စေချင်တာပေါ့နော်အရေးယူအရေးယူနေတဲ့လူတွေနဲ့ပတ်နားလည်လားခေကိုဟာဆွတ်သွားရင်ဘူနာတလာမလာလို့ပေါ့နော်မောင်တော်ကြောက်တော်ဘူးတီတောင်တန်တွဲတောင်ကုတ်တွေမှာပြီးခဲ့တဲ့လတွေကကိုရိုနာကူးစက်ခံရတဲ့သူ19ယောက်နဲ့ကူးစက်မှုတွေရပ်သွားခဲ့တာဖြစ်လို့အခုတခါကူးစက်မှုဟာဒုတိယလိုင်းလို့ပြောချင်ရင်ပြောလို့ရနေတဲ့အနေထားပါဒါနဲ့ပတ်သက်လို့စစ်သွေးဆေးရုံအုပ်ကြီးဒေါက်တာဇော်လွင်ရဲ့ပြောပြချက်ကိုနားထောင်ကြည့်အောင်ပါအဲခုနကပြောလို့ပေါ့ကျွန်တော်တို့ဒီအခုချိန်မှာကူးစက်တော့များတယ်ဒါနဲ့ဆိုတော့ကျွန်တော်တို့ဒီမှာတရက်36ယောက်ဆက်လိုက်တဲ့ဟာဒါ10ယောက်တိကြာတွေ့တယ်ပေါ့အဲတွေ့တော့ဆက်လိုက်ရင်တွေ့နိုင်မဲ့ rate ကလည်းလေးများတယ်ပေါ့။များတဲ့အခါကျတော့ဒါခုနပြောလို့လေဒီယောဂါကဒီ60ရက်ကနိုးလောက်ကယောဂါလက္ခဏာမပြဘဲနဲ့ဒါရှိနေနိုင်တယ်ပေါ့နော်။ဒါဆန်းနေခြင်းပြန်ခေါ်ပါလေ။အဲအဲ့လိုမျိုးတွေဖြစ်နေတယ်အချင်းချင်းကူးစက်နိုင်တဲ့အနေအထားပေါ့နော်။မြို့ခံတွေအနေနဲ့တက်နိုင်သမျှအိမ်ပြေမထွက်ကြဖို့တကယ်လို့မဖြစ်မနေထွက်ရမယ်ဆိုရင်လဲ mask တွေတက်ကြလက်တွေစည်းကြပြီးကျမ၏ဌာနရဲ့ထုတ်ပြန်ချက်တွေကိုလိုက်နာကြမှဒီကူးစက်မှုတွေကိုမြန်မြန်ထိန်းချုပ်နိုင်မယ်လို့ဆိုပါတယ်။ဒါကြောင့်ကျမ၏ဝန်ကြီးဌာနအနေနဲ့ကာကွယ်ထိန်းချုပ်မှုတွေကိုပြုလုပ်နေသလိုအသိပညာပေးတာတွေကိုလည်းတတ်နိုင်သမျှပြုလုပ်နေတယ်လို့သိရပါတယ်။သတင်းကောင်းတစ်ခုကတော့ကမ္ဘာနိုင်ငံတချို့ကနေပြီး COVID-19 ကာကွယ်ဆေးတွေကိုစမ်းသပ်စစ်ဆေးပြုလို့စတင်ထုတ်လုပ်ဖို့ပါပြင်ဆင်နေပါပြီ။ဒါပေမဲ့လက်ရှိအချိန်မှာလူတိုင်းကာကွယ်ဆေးရဖို့မဖြစ်နိုင်သေးသလိုကိုရိုနာဗိုင်းရပ်စ်ကိုသိစေနိုင်ပြီးဓာတ်ရိုက်ကူးသနိုင်တဲ့ဆေးဝါးကလည်းမရှိသေးတာကြောင့်ကြိုတင်ကာကွယ်ခြင်းတည်တာအကောင်းဆုံးဖြစ်နေတော့မှာမြန်မာနိုင်ငံမှာဩဂတ်လ23ရက်နေ့ထိ COVID-19 ကူးစက်ခံရတဲ့လူနာ444ယောက်အထိရှိပြီး338ယောက်ကတော့ပြန်လည်ကျန်းမာရေးကောင်းမွန်နေပါပြီခင်ဗျာကျွန်တော်သတင်းတော့ဆိုးသွားပါ